ဝန်ကြီးချုပ်ယာဒူဖယ်ရှားခံရမှုမှာအမေရိကန်ဆွတ်ဖတ်မှုရှိတယ်လို့ဟာစီနာဆက်ဆွဲတဲ့သတင်းပြောမှာပါရှေ့ခ်ဟာစီနာကသူ့ကိုဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ယာဒူကနေဖယ်ရှားဖို့အမေရိကန်ဟာနောက်ွယ်ကနေကြိုးကင်တွန်းအားပေးမှုတွေရှိခဲ့နိုင်တယ်လို့သူ့ရဲ့မပြောဖြစ်ခဲ့တဲ့မိကောမှာဆက်ဆွဲထားတာပါသူပြောတာကတကယ်လို့သာဘင်္ဂလားဒေ့ရှ်ဟာစိတ်မတင်ကြုံရဲ့အချုပ်ချာအာဏာပိုင်ဆိုင်권ကိုလက်လွတ်ပေးပြီးဘင်္ဂလားပင်လယ်အော်ထိန်းချုပ်권ကိုအမေရိကန်စီလမ်းဖွင့်ပေးခဲ့မယ်ဆိုရင်အခုအထိဝန်ကြီးချုပ်ယာဒူလက်ထဲမြဲနေနိုင်ခြေရှိခဲ့ကြောင်းပြည်သူတွေအနေနဲ့အစွန်ရောက်တွေကလိုသလိုချဲလဲအသုံးချနေတာမျိုးအဖြစ်မခံစေလိုကြောင်းလဲဟာစီနာကမပြောဖြစ်ခဲ့တဲ့သူ့ရဲ့နှုတ်ဆက်မိန့်ခွန်းထဲမှာရေးသားထားခဲ့တာပါပြည်တွင်းမှာအစိုးရစန့်ကျင်ရေးအုံကြွားမှုတွေအားကောင်းလာတဲ့နောက်ဟာစီနာဟာဘင်္ဂလားဒေ့ရှ်နိုင်ငံကနေထွက်ပြေးတိမ်းရှောင်သွားခဲ့ရပြီးသူ့ရဲ့15နှစ်ဆက်တိုက်ကြီးစိုးမှုကိုအဆုံးသတ်ခဲ့ရပါတယ်။ဟာစီနာကဘင်္ဂလားဒေ့ရှ်မှာဝန်ကြီးချုပ်အဖြစ်ဖြတ်သန်းမှု2ကြိမ်အတွင်းဆယ်စုနှစ်နှစ်ခုထိကြာအောင်တာဝန်ယူခဲ့ပူးတဲ့သူပါ။သူကနိုင်ငံရဲ့ဒီမိုကရေစီပြယုတ်တစ်ခုဖြစ်သတ်မှတ်ခံရမှုပေမဲ့နောက်ပိုင်းမှာတော့အာနာရှင်ဆန်ဆန်ကြီးစိုးအုပ်ချုပ်ခဲ့ကြဝေဖန်မှုတွေနဲ့ရင်ဆိုင်ကြုံတွေ့ခဲ့ရတာဖြစ်ပါရဲ့ရှင်။